unit 9 congrats နောက်ဆုံးခန်းကိုရောက်လာပြီပေါ့နော်အဲဒါကြောင့်လွယ်လွယ်လေးပဲ R ရဲ့အတန်ပေါ့နော် vowel နဲ့ R နဲ့ဆက်ပြီးတော့ပြောတဲ့အတန်တွေပဲ E ရ A ရအဲ့လိုပဲ loser accent in 28 days တွေကဟာကကျတော့သူကတခြား R တို့ O တို့အတန်နဲ့ R နဲ့ပေါင်းပြီးတော့လည်းပြထားတယ်ပေါ့နော်သူရဲ့ American ဒီ accent symbol နဲ့ဒါပေမဲ့ဒီမှာကျတော့ E ရနဲ့ A ရနဲ့ပဲဆုံးသွားရအောင်နော် alright so E ရ A ရ unit 9ကကျတော့ E ရနဲ့ A ရ E ရဆိုတာကျတော့ E နဲ့ R နဲ့ထည့်လိုက်တယ်နော် B E E B ဒါပြင် B E R beer S E E C မြင်တယ်မြင်ဒီ S E E R seer နော်အဲ့ဒါကကျ E ရဖြစ်သွားရင်နော်အဲ့ဒါ E ရဆိုတာကျ E နဲ့ R နဲ့ပေါင်းတာ A နဲ့ R နဲ့ပေါင်းတာမဟုတ် E နဲ့ R နဲ့ပေါင်းပြီးတော့အတန်ထွက်တာဟုတ်တယ် common spelling for the E sound ကကျ E R E R E R E I E R ဒါမှတော့ဘာမှလည်းမခက်ဘူးပေါ့နော် premier tier here career here ဘာမှမကဘူး word practice ကကျတော့ဗာလဲဆိုရင် here fear dear near tear gear clear cheer peer tear here mere cheer sincere steer revere career engineer appear premier alright နောက်တစ်ခုကကျ air လားလို့ပဲပေါ့နော်သူက A နဲ့ R နဲ့ပေါင်းထားတာပဲဟုတ်တယ်ဘာမှလည်းမဟုတ်ဘူးပေါ့နော် R ရဲ့အတန်အဲဒါကြောင့်သူရဲ့ပုံမှန်အတန်ကကျတော့spelling ကကျတော့ A I R A R E E A R E I R ပေါ့နော်အောက်ကနေတော့ air there နော် air H ကို silent တယ်ပြီးရင် bear ပြီးရင် care နောက်တစ်ခုက hair fair ပေါ့နော်ဘာမှလည်းခက်တာမဟုတ်ဘူးပေါ့နော် alright next ဒါက word pairs ပေါ့နော် hair pair care share bear wear dare thereနဲ့ there ဒါပေမဲ့ consonant ရောက်တဲ့ချိန်ကျမှပဲ D နဲ့ TH sound နဲ့ဘာလို့ပြောရအောင် square glare chair air fair stare rare tear scare wear prepare declare alright နောက်တစ်ခုက word pairs က E ရနဲ့ A ရနဲ့ရှင်ပြီးတော့လေ့ကျင့်နေတာဟုတ်တယ် here hair beer bear near care cheer chair tear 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 ကကျတော့ now tear ကကျတော့ verb fear fair steer stare peer pair dear dare gear glare ပြီးတော့ R တနပတ်သက်ပြီးတော့ consonant မှာတေချာချာလေးကျင်ပေးမယ်အဲဒါကြောင့်အဓိကကျတော့ R ရဲ့အတန်ပါအောင်ပဲပြောရမှာပြီးရင်အဓိကကျဒါကျ vowel ဆိုတော့နေနော် E နဲ့ A နဲ့R နဲ့ပေါင်းပြီးတော့အတန်ထက်ကိုလေ့ကျင့်တာပဲဟုတ်တယ်ပေါ့နော်ဒီမှာအဓိကဦးစားပေးတာက E A သူက R ထည့်ပြီးတော့ E air ပေါ့နော် vowel ကိုလေ့ကျင့်ပေးတာပဲဟုတ်တယ်ပေါ့နော် so thank you so much